မြန်မာနွေခရိုနီကယ်ဇွန်16မြင်ကွင်းရခိုင်ပြည်နယ်မောင်းတော်မြို့နယ်ကတိုက်ပွဲနဲ့အိန္ဒိချင်းနိုင်ငံရဲ့တတိပေးချက်ရခိုင်အမျိုးသားအဖွဲ့ချုပ်အာရခတက်တော်ကရခိုင်ပြည်နယ်ရဲ့ဒေသအများအပြားမှာစစ်မျက်နှာဖွင့်တိုက်ခိုက်မှုတွေမြို့သိမ်းပိုက်ခဲ့တာတွေပြီးခဲ့တဲ့လပိုင်းတွေအတွင်းဇက်တိုက်ဖြစ်ပွားခဲ့ပြီးမကြသေးခင်ကာလကဘူးတီတောင်မြို့ကိုသိမ်းယူခဲ့တဲ့နောက်အခုခါရခိုင်ပြည်နယ်မြောက်ပိုင်းကနေဆက်ကုံသွေးရေးစခန်းမြို့ဖြစ်တဲ့မောင်းတော်မြို့ကိုသိမ်းယူဖို့လှုံ့ဆော်နေပြီးမြို့နယ်လူထုကိုဇွန်လ16ရက်နေ့ည9နာရီနောက်ပိုင်းကစလို့ထွက်ခွာကြဖို့အေအေကသတိပေးချက်ထုတ်ပြန်လိုက်ကြောင်းသတင်းမီဒီယာတွေမှာဖော်ပြထားကြတာတွေ့ရပါတယ်။ခုလိုမောင်းတော်မြို့ကိုတိုက်ခိုက်ဖို့မတိုင်ခင်ရက်တွေကတည်းကမောင်းတော်မြို့နယ်တဲကဘင်္ဂလားဒေ့ရှ်နိုင်ငံနဲ့မြန်မာနိုင်ငံနယ်စပ်မှာရှိတဲ့နေကြားဆောင်ကင်းစခန်းတွေကိုအေအေကတစ်ခုပြီးတစ်ခုသိမ်းယူခဲ့ပြီးမြန်မာစစ်ကောင်စီရဲ့နေကြားဆောင်တပ်ဖွဲ့ဝင်တွေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးခိုလုံခဲ့တာတွေလည်းရှိခဲ့ပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကထွက်ပြေးခိုလုံလာတဲ့မြန်မာစစ်ကောင်စီရဲ့လုံခြုံရေးအဖွဲ့ဝင်တွေကိုတောက်လိုက်ပြန်လွှဲပေးခဲ့တာလည်းဖြစ်ပါတယ်။ခုရက်ပိုင်းအတွင်းမှာတော့အေအေအနေနဲ့မောင်းတော်မြို့ကိုသိမ်းယူဖို့ဆုံးဖြတ်ထားပြီးအစင်းသင်းဖြစ်နေတဲ့အနေအထားရောက်ရှိကမြို့သိမ်းတိုက်ပွဲစတင်တော့မယ့်အနေအထားလည်းဖြစ်ပါတယ်။ခုလိုအိန္ဒိချင်းနိုင်ငံနဲ့နီကက်စွာထိစပ်နေတဲ့နေဆက်ကတပ်စခန်းတွေ၊ဗျူဟာစခန်းတွေကိုတိုက်ခိုက်လာတဲ့အခါချိုးသောလက်နက်ကြီးကြီးအမြောက်ကြီးတွေဘင်္ဂလားဒေ့ရှ်နိုင်ငံပိုင်နဲ့ဖြစ်တဲ့စိတ်မတင်ကျွန်းဘက်ကြားရောက်တာမျိုးတွေရှိပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကဖြစ်ပွားနေတဲ့အခြေအနေကိုနီကက်စောင့်ကြည့်နေတယ်လို့သတိပေးမှုတွေလည်းရှိလာနေတာဖြစ်ပါတယ်။ခုရက်ပိုင်းဖြစ်ပွားတဲ့တိုက်ပွဲတွေမှာအိန္ဒိချင်းနိုင်ငံရဲ့ပိုင်နက်ဖြစ်တဲ့စိတ်မာတင်ကျွန်းမော်ကိုလက်နက်ကြီးတွေကျလာတာကိုအကြောင်းပြုပြီးကဲ၍၎င်းတို့နိုင်ငံသားတွေထိခိုက်မှုရှိခဲ့လို့ရှိရင်ပြန်လည်တုံ့ပြန်မဲ့အကြောင်းကိုဘင်္ဂလားဒေ့ရှ်နိုင်ငံကလမ်းဘက်ဆက်သွယ်ရေးဝန်ကြီးကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားတာဖြစ်ပါတယ်။လက်ရှိအချိန်ထိဖြစ်ပွားခဲ့တဲ့ကိစ္စတွေကိုတော့ဆွေးနွေးတဲ့နည်းလမ်းနဲ့ဖြေရှင်းနေတယ်လို့ဆိုထားပါတယ်။စိတ်မတင်ကျွန်းဘက်ကိုကြားရောက်ခဲ့တဲ့လက်နက်ကြီးတွေကဘယ်ဖွဲ့ကပြစ်ခတ်တာလဲဆိုတာတော့ရှင်းရှင်းလင်းလင်းမသိရှိနိုင်သေးတဲ့အနေအထားလည်းဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့နယ်စပ်ကုံသွဲရေးစခန်းမြို့လည်းဖြစ်မြန်မာနိုင်ငံရခိုင်ပြည်နယ်ရဲ့အနောက်ဘက်အကြမ်းဆုံးဒေသလည်းဖြစ်တဲ့မောင်နှုံမြို့နဲ့အဆိုပါကုံသွဲရေးစခန်းတွေကိုလက်လွတ်ဆုံးရှုံးမခံလိုပေမဲ့လက်ရှိအနေအထားမှာတော့ထိမ့်သိမ်းထားနိုင်ပွဲမရှိတော့တဲ့အခြေအနေဖြစ်ပါတယ်။မောင်နှုံမြို့နယ်တဲကတိုက်ပွဲတွေမြို့သိမ်းယူဖို့စတင်တော့မယ့်အနေအထားမှာထုတ်ပြန်တဲ့ထုတ်ပြန်ချက်တွေထုတ်ပြန်ပြီးတဲ့နောက်မောင်နှုံမြို့မှာနေထိုင်နေကြတဲ့ရိုဟင်ဂျာလူမျိုးစုတွေရဲ့လုံခြုံရေးဘေးကင်းရေးနဲ့ပတ်သက်လို့စိုးရိမ်မှုပြောဆိုမှုတွေပေါ်ထွက်လာနေကြတာဖြစ်ပါတယ်။အခင်လာတွေကဘူတီတောင်မြို့တဝိုက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းအေအေအနေနဲ့ရိုဟင်ဂျာလူမျိုးစုတွေကိုခွဲခြားဆက်ဆံခဲ့တာလူခွေးရေးချိုးဖောက်မှုတွေရှိခဲ့တယ်။၎င်းတို့ရဲ့နေအိမ်တွေကိုပိတ်မထားပြီးဖျက်ဆီးခဲ့တဲ့ဆိုတဲ့ဆူဆွဲမှုတွေပေါ်ထွက်ခဲ့ပြီးကုလသမဂ္ဂလူခွေးရေးဆိုင်ရာအေဂျင်စီနဲ့တာဝန်ရှိသူတွေကစိုးရိမ်ကြောင်းထုတ်ပြန်ချက်ပြောဆိုချက်တွေရှိခဲ့ပြီးမြို့သားညီညွတ်ရေးအစိုးရဘက်ကလည်းစိုးရိမ်မှုသဘောပါဝင်တဲ့ထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ရိုဟင်ဂျာလူမျိုးရဲဘက်အဖွဲ့အစည်းတချို့ကလည်းဘူတီတောင်မြို့မှာဖြစ်ပွားခဲ့တဲ့ဖြစ်ပျက်တချို့မှာအေအေလက်နက်ကိုင်ဖွဲ့ကလူခွင်ရေးချိုးဖောက်မှုတွေရှိခဲ့တဲ့ဆိုတဲ့ဆွဆွဲချက်တွေထွက်ပေါ်ခဲ့ပြီးအေအေခေါင်းဆောင်တွေနဲ့ရိုဟင်ဂျာလူမျိုးအဖွဲ့အစည်းကခေါင်းဆောင်တွေတွေ့ဆုံဆွေးနွေးကြဖို့ပြောဆိုတိုက်တွန်းမှုတွေလည်းရှိခဲ့တာဖြစ်ပါတယ်။ကုလသမဂ္ဂရဲ့လူခွင်ရေးမဟာမင်းကြီးကတော့2019လို့အဖြစ်အပျက်မျိုးထပ်မံဖြစ်ပွားမှာကိုဆိုရင်ကြောင့်ထုတ်ဖော်ပြောဆိုခဲ့တဲ့ပေါ်အေအေအနေနဲ့စင်ဆက်စစ်ရာဇဝတ်မှုနဲ့လူမျိုးတို့တပ်ဖြတ်မှုတွေကျူးလွန်ခဲ့တဲ့စစ်တပ်နဲ့နှိုင်းယှဉ်ပြောဆိုခံရတဲ့အဖြစ်ကိုမကြေမနက်ဖြစ်စရာလည်းရှိနေတာပါ။အင်အားကြီးတဲ့လက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်ခြင်းရခိုင်နဲ့ရိုဟင်ဂျာလူမျိုးနှစ်စုကြားအတိတ်ကာလမှာလူမျိုးရေးအထီးကရုံဖြစ်ပွားခဲ့တဲ့တမိုင်းတွေကခုရေဆိုးရိမ်မှုတွေဖြစ်စေတဲ့အကြောင်းခံဖြစ်နေတဲ့သဘောလည်းဖြစ်ပါတယ်။လက်တလောဖြစ်ပျက်နေတဲ့ဖြစ်ပျက်တွေကနာဂတ်ပေါ်မှာတက်ရောက်မှုတွေရှိနိုင်တဲ့ဖြစ်ပျက်တွေဖြစ်ပြီးဒီကခန်းကဏ္ဍကြတဲ့နေရာမှာရှိနေတဲ့စစ်ရေးနိုင်ငံရေးအဖွဲ့အစည်းတွေအနေနဲ့သဘောထားကြီးစွာအင်အားကနိုင်ငံရေးအာဏာအတွက်အဆုံးဖြတ်ဖြစ်တော့လေအင်းအားဒီသာအမှန်တရားဆိုတဲ့ယူဆမျိုးထိလမ်းကြောင်းတိမ်းချော်မသွားဖို့ရေးကြီးတဲ့အချိန်ခါလေးဖြစ်နေပါတယ်ရှင်။